မင်္ဂလာပါ EV's Kitchen ကနေပြန်လဲကြိုဆိုပါရစေ။မဲကဒီနေ့မှာမုံလေးတစ်မျိုးကိုပြန်ပြီးတော့မျှဝေပေးမယ်။အဲ့ဒါဘာလဲဆိုလို့ရှိရင်မဲအရင်တုန်းကလုပ်ဖူးတယ်လေ cotton soft cheesecake ကိုမဲကဒီနေ့ version လေးနည်းနည်းပြောင်းပြီးတော့ green tea version နဲ့လုပ်ပြပေးမယ်နော်။သူကစားလို့လည်းကောင်းတယ်light texture လည်းဖြစ်တယ်ဆိုတော့ cheesecake ကြိုက်တယ်ဒါပေမဲ့နည်းနည်းပြည့်နှစ်မကြိုက်တဲ့လူတွေအတွက်အရန်ကိုကောင်းတဲ့မုံလေးနော်။အဲ့တော့အခုစပြီးတော့မဲနဲ့အတူတူဘယ်လိုလုပ်ရမလဲဆိုတာကိုကြည့်ကြရအောင်နော်။မဲကအခုဒါ6လက်မဘန်းကိုသုံးနေပေါ့နော်အဲ့ဒါလေးကိုအောက်မှာထောပတ်လေးတုပ်ထားတယ်ပြီးရင်စီစိန်ဆက်ကူကိုအောက်ကောဘေးကိုလာပြီးတော့ခင်းပေးမယ်နော်ဒါကိုခဏဘေးဖယ်ထားလိုက်မယ်နော်အခုမဲရီတို့ကြက်ဥ3လုံးကိုအကာနဲ့အနှစ်နဲ့ခွဲပေးမယ်ဒီကြက်ဥ size ကအရင်အကြီးမဟုတ်ဘူးเนาะဒါစုစုပေါင်းဆိုလို့ရှိရင်ဟိုလောက်ရှိမယ်50 gram ပတ်ဝန်းကျင်လောက်ရှိမယ် size ကလေးတွေပေါ့เนาะအဲ့ဒါကိုအကာကိုဘိုးတစ်ခုတည်းကိုလာထည့်မယ်အနှစ်ကိုတခြားခွက်ကလေးထဲမှာခွဲထုတ်ပေးမယ်เนาะအခုမဲရီတို့က cream cheese ကိုပြင်မယ်အဲ့တော့ဘိုးတစ်လုံးထဲမှာရင်နွေးဆူဆူကြီးကိုလာထည့်လိုက်မယ်အဲ့ဒီပေါ်ကိုဒါ cream cheese 125 gram ကိုပေါ့နော်လာပြီးတော့အပူပေးမယ်ဒါကနွားနို့က50 gram ပြီးရင်ဒါက unsalted butter ပေါ့နော်စားမပါတဲ့ထောပတ်က25 gramအဲ့ဒါကိုမဲရီတို့ကအောက်ကရင်နွေးငွေရဲ့အပူရှိန်နဲ့ပေါ့နော်သူတဖြည်းဖြည်းလုံးဝပျော်ပြီးတော့အနှစ်တွေဖြစ်သွားအောင်မဲရီတို့အပူပေးမယ်နော်ဒါဆိုရင်တော့ cheese ကောနွားနို့ကောထောပတ်ကောအကုန်သမသွားပြီเนาะဒါလေးကိုဘိုးအကြီးတစ်ခုတည်းကိုပြောင်းမယ်ပြီးရင်ဂျုံနေ green tea တွေမဲရီတို့ရောမှွေပေးမယ်เนาะပို့ပြီးတော့သမအောင်ဒီလိုမျိုးမှွေတဲ့အတန်လေးနဲ့နည်းနည်းလေးဒီလိုလာမှွေပေးလိုက်ဒါဆိုရင်တော့လားလုံးဝ smooth ဖြစ်သွားပြီเนาะဒီထဲကိုမဲရီတို့ကကိတ်ဂျုံ25 gram လာထည့်မယ်ဒါ corn flour ပြောင်းကော်မုတ်5 gramဒါလည်း green tea 5 gram နော်စကားချပေးဒါကိုလည်းလက်ကလေးနဲ့ပဲပေါ့နော်ဒီလိုသမအောင်လာမှွေပေးလိုက်မယ်နော်ဒီထဲကိုမဲရီတို့ကစားလေးနည်းနည်းလေးa pinch of salt ပေါ့နော်နည်းနည်းလေးပဲလာထည့်ပေးမယ်ပြီးရင်ဒါခုနကဖယ်ထားတဲ့ကျဲဥအနှစ်ကိုတစ်လုံးချင်းစီဒီထဲကိုသမအောင်ဒီလိုလေးလာမှွေမယ်ဒါဆိုရင်တော့မုံနှစ်ကတဝက်ပြီးပြီနောက်တဝက်ကိုမဲရီတို့ကကျဲဥအကာကိုဆက်ခောက်ပြီးရင်တော့ဒါမုံဖုတ်ဖို့ကအစင်းသင့်ဖြစ်ပြီပေါ့နော်ဒါကိုဘေးဖယ်ထားမယ်အခုမဲရီတို့အကာကိုဆက်မှွေမယ်ကျဲဥအကာလေးကိုဒါ cream of tartar ဆိုတာလေဒီဟာဒါလေးကိုဒီလက်ဖက်ရည်စွန်း10ပုံတစ်ပုံလောက်လာပြီးတော့ထည့်ပေးမယ်တကယ်လို့ဒါမရှိလို့ရှိရင်တံမယိုရည်နဲ့အစားထိုးပေးလို့ရတယ်နော်ဒါကိုအရင်ဘူပေါင်းလေးတွေပွာလာအောင်ရင်မှွေမယ်ပြီးတော့မှဒါတကြား80 gram ကိုမဲရီတို့ကဖြည်းဖြည်းချင်းစီပေါ့နော် soft peak ရအောင်မဲရီတို့မှွေပေးမယ်နော် ဒ
တကြား80 gram ရဲ့3ပုံ1ပုံလောက်ကိုအရင်လာထည့်မယ်ပြီးရင်ကျန်တဲ့ဒုတိယတဝက်ကိုပေါ့နော်ဒီကျန်တဲ့ထဲကတဝက်ကိုဒီထဲကိုလာထည့်မယ်ဒီအချိန်မှာဆိုလို့ရှိရင်ဘူပေါင်းလေးတွေကနည်းနည်းစိတ်လာပြီပေါ့နော်အခုမကြီးကဒါစက္ကန့်30လောက်မှွေပြီးတဲ့အခါမှာနောက်ဆုံး batch ကိုလာပြီးတော့ထည့်ပေးမယ်ဒီလိုမျိုးအကြောင်းလေးတွေလည်းပေါ်လာပြီဆိုလို့ရှိရင်ဒီမှာကြည့်ဒီ tip clear ဒီလိုကိုကိုလေးဖြစ်သွားပြီเนาะအဲ့ဒီအချိန်မှာမကြီးတို့ရက်မယ်ဒါ soft pick အနေထားပေါ့เนาะအခုနရထားတဲ့ဒီကျဲဥအကာရဲ့3ပုံ1ပုံကိုမကြီးတို့ဒီထဲကိုလာထည့်ပေးမယ်เนาะလက်ကလေးနဲ့ပဲတမအောင်ဒီလိုလေးမှွေပေးရမယ်เนาะကျုပ်အကာအနေထားကိုကြည့်မယ်เนาะဒါမှွေရခက်မနေဘူးအလွယ်တကူပဲဒီထဲကိုမှွေလို့ရအောင်ပြီးရင်ဒီထဲကိုအကုန်လုံးလာပြန်ရောထည့်မယ်ကဲဒီလိုမျိုးမုန့်နှစ်တွေအဖြူတွေမကြံတော့ဘူးဆိုရင်မကြီးတို့ကရက်လိုက်လို့ရပြီဒါကိုခုနကမုတ်ဖုတ်မယ်ဘန်းပေါ့နော်ဒီမှာပြင်ထားတဲ့ဘန်းတွေကိုလောင်းထည့်ပေးမယ်နော်ဒါကိုလေးလေးနည်းနည်းထွက်သွားအောင်ဒီလိုလေး shake လုပ်ပေးမယ်နော်ပြီးရင်မကြီးတို့က water bath နဲ့ဖုတ်မယ်ဆိုတော့ဒီဘန်းတစ်ခုထဲမှာရေနွေးလေးကိုလာထည့်မယ်ဒီဘန်းလေးကိုဒီထဲမှာလာထည့်မယ်နော်ဒါကိုအာဗန်ထဲမှာမကြီးက150ဒီဂရီနဲ့ဒါတနားရီပတ်ဝန်းကျင်လောက်ဖြည်းဖြည်းဖုတ်ပေးရမယ်နော်ကဲမုံကတော့ထွက်လာပြီဒါကိုအေးခံတဲ့စင်လေးပေါ်ကိုပြောင်းတင်ပေးမယ်နော်ဒီမုံကိုမကြီးက150ဒီဂရီအပူပေးထားတဲ့အာဗန်မှာမိနစ်20ဖုတ်တယ်ပြီးတော့130ဒီဂရီအာဗန်မှာမကြီးကမိနစ်40လောက်ဆက်ဖုတ်လိုက်တယ်ပေါ့နော်ဒါကအေးသွားလို့ရှိရင်သူကအပေါ်မျက်နှာပြင်လေးတွေကပြန်ပြီးတော့ဒါအောက်ကျသွားမယ်ပေါ့နော်အခုလုံးလုံးစင်မှာမကြီးတို့ဆက်ပြီးတော့ဒါကိုလုံးဝအေးသွားအောင်ဒီ rack ပုံမှာအေးခံရမယ်နော်တကယ်လို့ကိုကလုံးဝချောမွတ်တဲ့မျက်နှာပြင်ကိုလိုချင်ရင်ကိုယ့်ရဲ့ oven temperature ကိုညှိရမယ်เนาะအဲဆိုရင်130သို့မဟုတ်120နဲ့အကြာကြီးသူကဖုတ်ရမယ်ဒါကတော့ကိုလိုချင်တဲ့အနေအထားကိုလိုက်ပြီးတော့ဒါoven ကိုကစားပေးရမယ်ပေါ့เนาะကဲအခုဆိုရင်မုံကလည်းချက်သွားပြီလုံးဝလည်းအေးသွားပြီဆိုလို့ရှိရင်เนาะမကြီးတို့ဒါစားလို့ရပြီပေါ့နော်ဒီမုံကပူနေတော့စားရင်မကောင်းဘူးအဲ့တော့လုံးဝအေးခံပြီးတော့မှအေးပြီးတော့ရေခဲတတာထဲမှာထည့်ပြီးတော့စားလို့ရှိရင်ကောင်းတယ်ကြိုက်တက်လို့ရှိရင် cream လေးနဲ့အပေါ်ကတင်ပြီးတော့စားလို့ရတယ်နော်ကဲဒါဆိုရင်တော့အရန်လွယ်ကူပြီးအရသာရှိတဲ့ cotton soft cheesecake လုပ်နည်းလေးပြီးသွားပါပြီတကယ်လို့များဒီ green tea ကိုမကြိုက်လို့ရှိရင်ဒီဟာလေးကိုဖယ်ထားခဲ့လို့ရတယ်ဘယ်လိုပဲဖြစ်ဖြစ်အသုံးချလို့ရတယ်ပေါ့နော်ဒီလုံနည်းလေးကလွယ်တယ်စားလို့လည်းကောင်းတယ်မလို့အားလုံးပဲသဘောကျမယ်လို့ထင်ပါတယ်မိတို့နောက်မှပြန်ပြီးတော့တွေ့ကြမယ်နော်